ရှိမဖြစ်လိုအပ်သောအာဟာရသုံးစားခန္ဓာမျိုးဖြင့်အရက်ကိုလေးကျင်းကိုခန့်စားရဖို့မကောင်းမှုစီပြီးချွတ်သက်အတွင်းတိထောက်ခွင့်ပြုမှုမြင့်တက်ရမှာပါတိသာသောတိထောက်ခွင့်ပြုမှုအတွက်ပြီးသည်ရှော သမီးလေးကနာမည်ပြောလားနာမည်ပြောလားညာမိုးခင်ကသူက၄နှစ်နဲ့ရှိလာရှိပြီပေါ့เนาะအခုတော့အာဒီစီမှာတက်နေရပါကြဟုတ်အဓိကတော့အမတက်နိုင်သလားပေါ့เนาะအမကကြတော့ဟိုမျိုးအလုတ်တစ်ဖက်နဲ့မိခင်ဆိုတော့တော်တော်များများလည်းအလုတ်တစ်ဖက်နဲ့မိခင်နေပါပဲဆိုတော့အဲ့လိုမနက်စာတို့ဘာတို့တော့ထွေထွေထူးထူးတော့တိတ်တို့မလုတ်ပေးဖြစ်ဘူးသူကအဲ့လိုမျိုးပုံမှန်အမ cereal တို့ဘာတို့နဲ့အဲ့လိုအသီးလေးပါလေးနဲ့ဖြော်တိုက်လိုက်တယ်ကျွေးလိုက်တယ်ပြီးသွားလို့ရှိရင်တော့သမီးမှုထည့်ပေးလိုက်တယ်ပေါ့เนาะကျန်တဲ့အချိန်ကကြောင်းပါပဲသူကသမီးစားတာများတယ်ပေါ့အဲပြီးသွားရင်အိမ်ပြန်လာပြီဆိုရင်တော့သူကြိုက်တဲ့ လို့သမင်းတို့ပါမုတ်တို့အဲကြက်ကြော်တို့အဲ့လိုမျိုးတွေသူသွားနေနေရာလေးလိုက်ပို့ပြီးတော့ကျွေးပြတယ်အစားအသောက်တွေနဲ့အဲ့အာဟာရဘိုင်းကတော့အဲ့ဝဲလ်ကစ်ပေါ့အဲ့ဒါတိုက်တယ်ပြီးတော့အဲ့လိုမျိုးအက်ဗီဒန်အစုံမှာပဲဘရန်အစုံပဲသူ့ရဲ့ပုံမှန်အခြေအနေပေါ်မူတည်ပြီးတော့တို့အဲ့တဲ့အာဟာရတက်ပေါ့ဆရာဝန်နဲ့တိုင်မိလို့ဘယ်လိုပြောမလဲဝယ်နဲ့ဝယ်တယ်မဟုတ်ရင်ဆရာမအကြံပေ
ကျွန်တော်တို့ကလေးတွေကတော့ပြပါတယ်ခလေးကျတမင်းတွေကောင်းကစားဆိုလို့အမကြောင်းကိုခဏနားထားတယ်ရနေ့ရက်တော့လည်းဘာဖြစ်လို့ကြောင်းကကလေးတွေစီကနေပြန်ကူးမှလည်းအမကြောင်းနားထားတယ်ပေါ့နော်အဲ့လိုမျိုးတော့အမသူ့ကျမကြီးခရူးဆိုင်ဖြစ်တယ်ပြီးတော့တခြားကလေးတွေကနှာစီချဆိုဖြစ်တယ်ဆိုလို့ရှိရင်သူတို့ကြောင်းမှာစားရတယ်အဲ့လိုကျမကြီးနဲ့ပတ်တိုင်စီအားစောင့်ရတဲ့ဆရာမင်းရှိပြီးသားဆိုတော့အခြေခံ
တော့ကလေးတိုင်းဖြစ်နေကြဆိုတော့အမအဲ့ဒါတော့တိတ်ဆိတ်မပူပါဘူးဟုတ်ဘာကြီးကြိုက်လဲတဲလေးကဘာစားစားကြီးကြိုက်လဲမေမော်ဒီရဲ့ကိတ်ကိတ်ကြိုက်တယ်ဆိုကိတ်ကြိုက်တယ်ဆိုတန်းဒီရဲ့ကိတ်ရဲ့ဒီရောဒီရောနဲ့ရဒီရောနဲ့ဘာကြိုက်သေးလဲအိုင်စကရီးမ်ရယ်မေမော်လေးနဲ့ဒီလိုသွားတာခြေကွာကြိုက်တာဘယ်သွားတာကြိုက်လဲပြေးရတာကြိုက်တယ်ပြေးရတယ်ဆက်မလေးဘာကြိုက်သေးလဲစမ်းပါလေABC 1 2 3မာလီနဲ့ပြေလို့ရှိရင်စားရတယ်အဲ့မအေးဘူးအဲ့ဒါအဲ့လိုပဲသူအဲ့လိုကင်မရာထောင်လိုက်ပြီသူနည်းနည်းစိတ်နဲ့လေစကားသိမ့်မပြောအဲတန်တဲ့ဆိုင်ဆိုပြောလို့လို့နားညီးပြီးတော့ခေါင်းထဲမှာကြိုက်သွားပဲနည်းနည်းလူစိမ့်လို့ပါပုံမှန်ဆိုအရန်ပြောတာပဲအမကပွဲဆိုညာဘက်တည်းသွားတာများတဲ့ခါကျတဲ့ခါလေးအဲ့ချိန်စားချိန်မမှန်ဘူးအဲ့တို့ကြောင့်တမီးကိုအရင်တော့ကတော့ပွဲတွေပဲခေါ်သွားရင်ကိုကပွဲထဲမှာစုံနေတဲ့ချိန်သူဖိုက်စားရပါတယ်ဆိုကိုက tension တစ်ခုရအဲ့တို့ကြောင့်နောက်ပိုင်းကျတမီးကိုပွဲမခေါ်ပြတဲ့တို့ကြောင့်ကိုပေါ့ပေါ့ပါပါပေါ့ကိုစားရင်လက်ချိန်ကျမှကိုကစားလိုက်တယ်စိုးစရာရှိအလုပ်လုပ်စရာရှိလုပ်လိုက်တယ်ပေါ့အဲ့လိုမျိုးလေးတော့လုပ်တယ်အမအမှန်တမ်းပြောရင်အမအရင်ကြီးကျမ်းမရေးလိုက်စားတဲ့ထဲမှာတော့မပါဘူးတို့ပေမဲ့ဟိုကျမ်းမစေတဲ့အစားအသောက်ပေါ့နော်အစီမတက်မဲ့ဟာမျိုးပေါ့ကိုလေးချိန်ကမလုံနိုင်တဲ့နေရာမျိုးရောက်နေတယ်အဲနေရာမျိုးဖြစ်နေအလောက်ရမ်းရှောက်တဲ့နေမျိုးဆိုရင်အစားအသောက်ချောင်လိုက်တဲ့6နာရီနောက်ပိုင်းမစားတာတို့ပြီးတော့အဖျော်ရည်တောက်တာတို့အဲ့မုံလာဥဖျော်ရည်တို့ပန်းသီးဖျော်ရည်တို့အဲ့လိုမျိုးတောက်ခြင်းအပြင်ဒီခါလေးကျရင် green appetite လိုက်လာတာရှိတယ်ဒီခါလေးကျရင်အဲ့လိုမုံလာဥတောက်လိုက်တဲ့ခါကျတော့ဟိုတွေးရတိုးတာတို့အဲ့အဲ့လိုမျိုးပေါ့နော်ဓာတ်တချို့ချို့ကိုယ်ခန္ဓာကိုယ်မှာဒီနေ့မူးနေတယ်ထိုင်းမိုင်းနေရဆိုလို့ရှိရင်အမအဲ့လိုဖျော်ရည်တစ်ခု juice တစ်ခုတောက်လိုက်တယ်ဆိုလို့ရှိရင်ခန္ဓာကိုယ်မှာလိုတဲ့ဓာတ်ပေါ့ glucose ပြည့်ပြည့်ပြည့်သွားတယ်ဆိုလို့ကနေလို့ကောင်းသွားလေအဲ့လိုမျိုးလေးတော့စောင့်ရှောက်ဖြစ်တယ်ပြီးတော့နေပြီးသွားတယ်ဆိုရင်တော့အမရင်းနှွေးချမ်းတောက်တာများတယ်အဲ့ရနေရထွက်တဲ့ရေပဲအမတိတ်မတောက်ဘူးအဲ့ရေတန့်တောက်တယ်အဲ့လိုမျိုးကမျက်နှာတွေပါရအစခါလေးကျအမထုံးတက်နဲ့မလုံးဝမတည့်အဲ့ဒါအမဝက်ဆက်တင်ထွက်တဲ့ allergy ဖြစ်တယ်အဲ့တော့ကျအမဘယ်တော့သွားမန္တလေးတို့တောင်ကြီးပါသွားရင်ရေတန့်ဘူးယူသွားအမြဲရေတန့်နေပဲတက်တယ်ပေါ့ဒါကကြီးကျယ်တာမဟုတ်ဘူးဒါပေမဲ့ကိုယ့်ကိုထိမ့်သိမ့်ဆောက်ရှောက်မှအမတို့ကျတော့ media တွေနဲ့လှုပ်လှုပ်နေရတာဟုတ်အဲ့လိုမျိုးလေးတော့ဆောက်ရှောက်ဖြစ်တယ်ကိုယ့်ကိုယ်ကိုဟုတ်
อดีก็ตูจ้องปอนเนาะตูจ้องจู่พี่ตัวจ้องไม่ตั้วกินนะตูเปียวทาทีนี้บ่าลุขึ้นเลยจ้องตั้วพี่เปลี่ยนลายตูกะซ้าขึ้นเนี่ยกะซ้าขึ้นตั้วกินนะสู่อะมาตูซิตี้มาดูบ่ารู้ไอ้โอเชียนดูบ่ารู้ขอตั้วไล่เดโกแล้วซีเวญาณีตาเวตูแล้วกะซ้าปอเอ๊ะไอ้เหล่าမျိုးนี่ลุขึ้นเดตะคาลีเมียนมาพลาซ่าตั้วจ่าเดอวิซ่าฤเวเดชอกจีเดตูกะซ้าวินปู่ทาเดตังเงินจีนี่บ่าเนี่ยมุซ่าบအတိကတော့သူစိတ်ပါပဲသူဖယ်သွားချင်တယ်တခါကျအမဆိုင်မှာရေကူးကန်ရှိတော့အိဆိုင်သွားလို့ရှိရင်ရေကူးရတယ်သူစော့ရတယ်ပန်းကြံလည်းရှိတဲ့ခါကျအဲ့အိမ်ယာဝင်းထဲမှာသူပျော်တယ်ဆိုတော့အဲ့အိမ်ယာဝင်းထဲမှာပဲသူအမြဲတမ်းရေကူးလိုက်စော့လိုက်ဆိုတော့ကိုလည်းမျက်စိအောက်ကအပြောက်ပြောက်ကြည့်စရာမလိုဘူးပေါ့အဲ့လိုမျိုးလေးတော့အဆင်ပြေပါတယ်ဟုတ်ပြီးတော့အတိကကတော့လမ်းလျှောက်တယ်အမတောင်တောင်အကွာဝေးဆိုရင်ပန်းကြံတို့ဘာလို့ဆိုလဲလမ်းလျှောက်သွားလိုက်တာပဲကားနဲ့တိတ်မသုံးပြစ်ဘူးပေါ့နော်အဲ့ဂျန်ချင်းဟိုဇဘနာဆိုလည်းလမ်းလျှောက်သွားလိုက်တယ်သူများတွေပြောအမကားစီးသွားပါလားကားကြီးဝယ်ထားပြီးဘာလို့မှမဟုတ်ဘူးတခါလေးကျရင်တက်တာစင်းတာအစအဲ့လိုဓာတ်လေကားတွေပါတိတ်အားမကိုးပဲနဲ့အတက်စင်းလောက်တဲ့ခါကျတော့ဟိုဘယ်လိုပြောမလဲ fat စီဟို calories စီလောင်ကျွမ်းတယ် burning ဖြစ်တဲ့ခါကျတော့ပိုနေလို့ကောင်းတယ်ချွေးထွက်တဲ့ခါကျအသားကြီးပိုဝင်းတယ်ပေါ့အဓိကအပြည့်အသေးသေးလေးတွေကအစပေါ့ပေါ့ပပလေးတွေကိုကဟိုလုတ်ပေးမယ်ဆိုရင်တော့အသိပ်ပြီးခက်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 အစီတက်တာမျိုးမရှိဘူးပေါ့နော်ဟုတ်အာကျမ်းမာတာအရင်ရေးကြည့်ရပေါ့ကျမ်းမာရေးမကောင်းလို့ရှင်ဘာပဲလုတ်ရှင်လုတ်ရှင်ဘာမှလုတ်လို့မရဘူးအမတို့ခုဖက်ခနဲ့ထပြီးအောက်စင်းသွားမယ်ဆိုရင်တော့မကို6000နာနေတော့လကအဲ့ရဲလဲနေရတဲ့အချိန်လေးဆိုဘာမှမလုပ်နိုင်ဘူးစားချိန်တော့ဘာမှမစားနိုင်ဘူးစံပြုတ်တောက်နေရတဲ့အချိန်လေးဆိုဘာထူးမှလည်းပတ်စံရှိပြီဘာမှလုပ်လို့မရအဓိကငွေကြေးတွေဟုတ်တယ်မလိုအပ်ဘူးလားလိုအပ်တယ်ဒါပေမဲ့ကျမ်းမာရေးမရှိဘဲနဲ့ငွေဘလောက်ရှိရှိမကျမ်းမာဘဲနဲ့ဘာမှလုပ်လို့မရဘူးပေါ့နော်ဆိုအမရဲ့ပြိတ္တတွေကိုယ့်ကိုကျမ်းမာအောင်နေပန်းအခုအစားတောက်တွေကစိုးစေးတွေဟာလားမှိုတွေအဲပြီးတော့ဘယ်လိုပြောမလဲ chemical တွေအရန်များတဲ့အတွက်ကြောင့်အစားတောက်စားတဲ့ခါကျရင် fresh ဖြစ်မဲ့ organic ဖြစ်မဲ့အရာတွေကိုရွေးစားပါတက်နိုင်သမျှပေါ့နော်အပူအဆက်တွေအဲ့လိုဘယ်လိုပြောမလဲကန်အဲ့လိုမျိုးစီတဘူးတွေနည်းနည်းရှောင်စေခြင်းနဲ့အဲ့ဒီဟာတွေကခန္ဓာကိုယ်အတွက်ကမ်မီကယ်စ်အများဆုံးပါတဲ့ပစ္စည်းတွေလည်းဖြစ်တဲ့အတွက်ကြောင့် fresh ဖြစ်တဲ့ဟာတွေပဲစားပါလို့မတိုက်တွန်းချင်ပါတယ်ရှင့်မရှိမဖြစ်လိုအပ်သောအဟာရ38မျိုးဖြင့်အရက်ကို၄ချိန်ကိုခန့်စွမ်းလို့ကိုပိုကောင်းမွန်စေပြီးရှစ်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တက်ရမှာပါသိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးရှင်